မလုပ်ရသေးပါဘူးဒါအလူတွေပဲလုပ်ရသေးတယ်ဟုတ်ဘာလုပ်မလဲလို့စိတ်ကူးရှိလေပြန်ပြေးလိုက်ပါအခုလည်းဒီတက်မလား surprise ခါတိုင်းဆိုလို့ရှိရင်ဒါပြောပြတာပါခါတိုင်းဆိုလို့ရှိရင်ဒါအခုတော့လည်းနည်းနည်းလေးကြာသွားပြီဆိုတော့အဲ့ဒါတွေမရှိတော့ဘူးเนาะဟိုတော့ဆိုလို့ရှိရင်ဒါအဲဘတ်ဒီကိုမနဲ့မိုးလင်းလာနေအင်ရှိမှာဘောလုံးလေးတွေနဲ့ဒါကဲကြွအဲ့လိုမျိုး romantic ဆန်ဆန်လေးလုတ်ပေးတတ်တယ်လေဟောလက်ဆောင်လေးနဲ့အဲ့လိုမျိုးလေးလုတ်ပေးတတ်တယ်အခုတော့အလူတွေပေါ့เนาะအဓိကအဲအသက်ရွယ်ရလဲဆိုင်ပါအခုအသက်ရွယ်ရပါသူနဲ့တော့မဆိုင်ပါဘူးအာအလူအတန်းလေးတွေသူအားလုံးစီစဉ်ပြီးလုပ်ဝေးဖြစ်တာပါသူသူလိုချင်တာတော့ရှိတယ်ပေးရမလားစဉ်းစားတော့မဲဘာတော့ဘာတော့မသိဘူးသူလိုချင်တယ်ဘာလဲတော့မသိဘူးအဲ့ကိုစဉ်းစားတော့မဟုတ်ပါဘူးအဲ့လိုလည်းမဟုတ်ဘာမှမလိုချင်ပါဘူးဒီလိုလေးရှိနေတာကအကိုလည်းစိတ်ချမ်းသာပါတယ်ဒီတက်ရွယ်မှာကိုတို့ဘာတွေလိုချင်နေတာလဲဘာကြီးလိုချင်အောင်ပါလဲဟုတ်တယ်မလားအကိုခုနပြောသလိုပါပဲစိတ်ချမ်းသာစရာပေါ့အဓိကစိတ်ချမ်းသာဖို့ပေါ့တရားနဲ့တရားနားလည်တယ်ကိုပါဝင်ချင်းနေနားလည်းကိုတင်နေချင်းနေအပေါင်းတင်နေရှိတယ်ဒီအပေါင်းတင်နေတယောက်နဲ့တယောက်နားလည်ကြတယ်ပြောရှင်နေနိုင်အဲ့ဒါအရေးကြီးဆုံးပဲဒီချိန်မှာဒီအသက်ရွယ်မှာအရေးကြီးဆုံးပဲလို့အကိုကတော့ထင်တယ်တခြားဘာလဲဆောင်းမှမဟုတ်ဘူးမင်းကိုကိုနားလည်ဖို့ပဲအရေးကြီးဆုံးကျန်တာဘာမှမလုပ်ဘူးဟောကကိုကငိုတဲ့အမှန်တမ်းပြောရရင်ဘာသာရေးကိုအာတန်နဲ့ကွာအာတန်တော့သူ့ကိုဒီဟာနဲ့ပဲကွာဖြည့်ဆည်းပေးတဲ့သဘောပေါ့နော်အဲ့ဒါလေးလုပ်ပေးနေတာဘာသာရေးနဲ့ဖြည့်ဆည်းပေးတဲ့ဟုတ်ဟုတ်ဟုတ်ဘာသာသမီးရောက်ရတဲ့အခါကျကျွန်တော်ဘယ်လိုဝင်းလေးကိုဖြတ်သန်းပေးမလဲစဉ်းစားလာပါတယ်နဲ့ပြတ်သားမပါဘူးပြောသလားအာရုပ်ရှင်နေရာနဲ့ပိုးတော်ထိုးသည်ဟုတ်ကဲ့ဟုတ်ကဲ့ဒီနေ့ညာရှိတယ်လားကြီးဆရာကဘာလုပ်ရလဲကျွန်တော်မနေ့စိုးရတော့ဖျားကိုသွားတယ်ဖျားမှာသွားပြီးတော့အလူလုပ်တယ်ပေါ့ပြီးတော့ဟိုဖုံးကြောင်သွားတယ်အဲ့မှာဆုံကတ်တယ်တင်ငန်းလူတွေပေါ့ပြီးတော့ကိုယ်တငင်ကြီးတယောက်အဲ့တငယ်ချင်းနေနေပေါ့နော်တကူသွားစားတယ်ပေါ့တေးသေးပါပဲသူသွားစားပြီးတော့အခုဆေးရုံမှာအတူလေးတကူသွားလုပ်တယ်အဲအရှိပိုင်းဆေးရုံကန်ဒီဆေးရုံပေါ့ကန်ဒီဆေးရုံမှာလူနာတွေရောလူနာအဆောင်တွေရောပေါ့အတူလေးတကူသွားလုပ်တယ်ပြီးတော့ဒီဘွဲ့ရောက်လာတော့အပြေးလွှားပေါ့အလူကြတော့ကိုအကြံလားအမအကြံလားအိုင်ဒီယာလေးရောအားလုံးသူပဲစီစဉ်တာပါပတ်ဒီဆိုတော့အသက်ရွယ်ရတနေ့ကြီးသွားတယ်ပေါ့အဲဒါမဲ့အကိုသူဟိုဦးဇော်ရဲ့စကားလေးကိုပေါ့ယူပြီးသုံးညင်တာတော့တကယ်လို့ဒီနံပါစီတဲ့ကိုယ့်ရဲ့အသက်တန်းကပို့ပြီးအရေးကြီးပါတယ်အဲဒါကြောင့်မလို့ဟိုဘလို့ပဲဖြစ်ဖြစ်ကိုကိုကိုချမ်းမနေအောင်နေဖို့အရေးကြီးတယ်ဟိုကြီးတာငယ်တာနဲ့မဆိုင်ဘူးပေါ့နော်ဟိုတချို့ ware ကြတော့အသက်ရွယ်ဆိုရလဲဟိုဟိုနံပါစီပဲပေါ့နော်ဒါပေမဲ့လည်းအသက်ရွယ်ကြီးတာနဲ့ငယ်တာနဲ့မဆိုင်ဘူးချမ်းမရေးဘူးငယ်ရွယ်တဲ့အချိန်တွေကဒါလုတ်တင်တယ်သူကလည်းပြောတယ်ကိုလည်းဒါဒီအသက်ရွယ်အထိလုတ်တင်တယ်အခုကိုကိုတိုင်းလည်းလုတ်တယ်ပေါ့နော်အာနောက်ကိုလည်းဒီလိုမျိုးပေါ့နော်ဟိုမွေးနေတိုင်းမွေးနေတိုင်းမှာဒီတက်ပို့ပြီးတော့ဟိုကိုချမ်းမာတဲ့အားကစားကိုဒီတက်ပို့ပြီးတော့ဟိုဟိုပို့ပြီးလိုက်စားနိုင်တဲ့လူတယောက်ဖြစ်အောင်လည်းအခုလုံမှာပါအခုတည်းကလည်းအခုစူးစားတယ်ပေါ့နော်ဟိုအခုအသက်ရွယ်ပေါ့ဒီလိုပြောရရင်တော့50ကျော်ပေါ့နော်50ကျော်အပိုင်းမှာလူတွေဟိုဘယ်လိုကိုတို့လိုပေါ့ကိုတို့လိုလူလက်ပိုင်းနေပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ချမ်းမာရင်းနဲ့ပတ်သက်ပြီးတော့အားကစားတစ်ခုခုမဖြစ်မနေလုတ်ကိုလုတ်တင်ပါတယ်တော့ကိုဘွားမှာပေရာတွေကပို့ပြီးအရေးကြီးလဲဆိုတာပို့ထိလာတယ်ပေါ့အဲ့ဒါပါပဲဟိုကျန်တာတွေကတော့ဟိုဘေးဟာတွေကိုဘလောက်ဟိုဖွာထားရမယ်ဘလောက်ဘေးဟာတွေကိုတော့ဘလို့စုတ်ကင်ထားရမယ်ဆိုတဲ့ခါလေးတွေကိုနည်းနည်းတစ်ခုချင်းပို့ထိလာတဲ့သဘောပါပဲကိုယ့်ပေါ်မှာထားတဲ့လူတွေရဲ့စေတနာတွေပေါ့နော်သူတို့ထားတဲ့ကိုယ့်ပေါ်မှာထားတဲ့မေတ္တာတွေအားလုံးပို့ပြီးတံပိုးထားတတ်လာတယ်အဲတချို့ဟာတွေကြောင့်ကိုတို့ကြောက်ရလဲဒီလိုပေါ့အနုပညာသမားဆိုတာတော့ဟိုအကောင်းတာပြောတဲ့လူရှိတယ်မကောင်းတာပြောတဲ့လူရှိတယ်။ဒါတွေကအခုနအခုပြောတဲ့လူပေါ့ဘယ်ဟာတွေကိုဖောက်ဖွာလေးထားရမလဲ။ဘယ်ဟာတွေကိုတော့ကိုတို့စုတ်ကင်ထားရမလဲဆိုတာအဲ့ဒါတွေပါပဲ။ဒီသဘောတရားလေးပါပဲ။အဲ့ဒါတွေကိုပို့ပြီးတော့နည်းနည်းလေးနားလည်လာတဲ့ပို့ပြီးနားလည်လာတဲ့သဘောပါပဲ။